မျိုးတစ်ခုလိုနဲ့ဆိုင်တယ်။ပညာရက်ကလည်းနှစ်ပေါင်းများစွာတည်တက်လာတယ်ပေါ့နော်။ဆိုတော့အဲ့ဒီကောင်မြန်မာရိုက်မယ်။မြန်မာ director တယောက်ကအဲ့ဒီဟာကိုဖြစ်နိုင် international အထိကိုပြလို့ရတဲ့ကားတစ်ခုပါ။ဆိုတော့မြန်မာမြင်ပေါ့နော်။အများကြီးလှုပ်ခတ်သွားလိမ့်မယ်။အဲ့လိုလှုပ်ခတ်မှုကလည်း entertain ဖြစ်တာ။အကိုလည်းထူးထူးခြားခြားလူတယောက်ပဲ။အဲ့တစ်ခုတော့မြန်မာမြင်တယ်။အကိုရဲ့ idea တွေကိုရဲ့မျက်လုံးကစကားပြောတာပေါ့နော်အဲ့ဒီရဲ့စိတ်တွေရပဲအဲ့ဒီတိုင်းသာအကူစိတ်တွေအမြဲတမ်းဆိုရင်အကူညီမအဲ့လိုပဲပေါ့နော်အဲ့စကားမှအဖြစ်ပါတယ်ပေါ့ဆိုတော့တမေရိုးကြလန်းကိုမလျှောက်တဲ့လူတယောက်ကတဘာသူနဲ့ကွက်ထွက်ပြီးတော့တမေရိုးကြလို့မဖြစ်သွားဘူးသူကသူ့ရဲ့ထူးခြားမှုတွေအမြဲတမ်းလှုပ်ခတ်နေတာပေါ့နော်အဲ့တိုင်းပဲညီမကတော့ရှေ့ဆက်သွားမယ်ဆိုရင်တော့ညီမမြင်ထားတဲ့ဟာနဲ့တော့ကွက်တိပါပဲဘုံရွှေဆိုတဲ့ပညာကိုယုံကြည်တဲ့လူတွေမှာတကယ်ဟိုအထင်ကြီးရလူတွေပါတယ်တကယ်နာမည်ကြီးစီးပွားရေးသမားတွေပညာရှင်တွေဘွဲ့ရပညာတတ်တွေလည်းအများကြီးပါတယ်ဆိုတော့ဒီလိုလူတွေကပါယုံကြည်ရဲဆိုရင်ဒီပညာရက်ကယုံကြည်တဲ့ယုံကြည်တိုက်တဲ့အကြောင်းပြချက်တွေအများကြီးရှိလို့ပေါ့ဆိုကျွန်တော်ကတော့ဘုံရွှေကိုအဲ့လိုမြင်တယ်အဲ့လိုမြင်ပြီးတော့အဲ့ဒီ information ကိုသူကနေတစ်ဆင့်ပေးရမယ်လို့လဲကျွန်တော်ကြိုသိတယ်ပေါ့ရှင်းမယ်တော့မှာဘယ်လောက်ကြာလဲပိုကတ်နဲ့ကွာနေစုထားလို့ဒီတစ်ခေါက်က free ဟာဝိုင်းနဲ့ပြင် focus တင်ကစုပြီးအပေါ်တဆောင်စုလက်ဆောင်လည်းရယူလိုက်ပါအရင်ဆုံးပြောချင်တာကတော့ဘုံရွှေဆိုတဲ့ဇာတ်ကားကိုစိတ်ဝင်စားပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်တယ်လို့ပြောချင်ညီမလည်းအတူတူပါပဲဟုတ်လော်ခဲတဲ့တနစ်ကြော်တဲ့ညီမကိုယ်တိုင်ဆက်သွယ်ခဲ့တာပဲနန်ချင်းဆက်သွယ်ခဲ့တယ်ဆိုတော့ညီမရဲ့တဒနာတစ်ခုအောင်မြင်တဲ့အချိန်မှာကိုပေါ်လာတယ်ဆိုတော့ညီမအတွက်နတ်တီချင်းမြင်တဲ့ present ပါပဲဒါညီမတော်တဲ့ညီမပြောနေရစကားအတိုင်းပေါ့ပြောချင်တာကိုကျွန်တော်သိတယ်လို့ပဲဒါပေမဲ့သူကိုယ်တိုင်ပြောပြတာပိုကောင်းပါတယ်ဘယ်လိုလဲဆိုတော့ညီမကဟိုထူးခြားတာကိုစိတ်ဝင်စားတယ်အနုပညာဆိုတာကလည်းထူးခြားတာကို entertain ဖြစ်နေမှညီမစိတ်ကခံရချက်ပေါ့နော်အဲ့ဒါလောက်ခံနိုင်တယ်ညီမထင်တယ်ဆိုတော့အကိုကလည်းတမရိုးကြလန်အောင်မသွားတဲ့ညီမလူဟိုတဖြစ်တာပေါ့နော်တချမ်းမှာဆိုတော့အဲ့ဒါအရန်ကိုစိတ်ဝင်စားစရာကောင်းတယ်အများအားစိတ်ဝင်စားစရာကောင်းနေမှာ live ကလည်းအများရန်စိတ်လှုပ်ရှားပြီးတော့ပျော်ရွှင်နေရတာပေါ့ညီမတို့ကအဲ့လိုမျိုးထဲမှာတပါတယ်ပေါ့ဆိုတော့ညီမထင်တယ်ဒီဖုန်းရွှေရလဲညီမအတွက်နေရာမှန်လူမှန်ဖြစ်ဖို့အကူအပေါ်လာတာပါအခုချိန်ထိတော့ကျွန်တော် officially announce ဇာတ်ကားထဲမှာ officially announce ဇာတ်ကားအတွက်လို့မပြောသေးပါဘူးဒါပေမဲ့အေမီဇန်ကိုဟိုကျွန်တော်သူ့ရဲ့ interview တွေသူ့ရဲ့ video file တွေကျွန်တော်တက်လာတာကျွန်တော်တွေ့တယ်ပြီးတော့ကြည့်မိတယ်ပေါ့လေကြည့်မိပြီးတော့ကျွန်တော်ကခုနကပြောလို့ကျွန်တော်ရုံပါတယ်ပါခြင်းမှန်ခြင်းကောင်းခြင်းဆိုခြင်းမပြောဘူးကျွန်တော်ဒီကိစ္စကိုလက်ခံတဲ့အထက်မှာပါပါတယ်ဆိုတော့လက်ခံတယ်ပေါ့လက်ခံပြီးတော့ကျွန်တော်ဘုံရွှေဆိုတဲ့ဇာတ်ကားရိုက်ဖို့စဉ်းစားလိုက်တဲ့အချိန်မှာဒီ information ကိုအေမီဇန်ကနေတဆင့်ပေးတဲ့လို့ကျွန်တော်ဆုံးဖြတ်လိုက်တယ်ရဇက်ကတော့မြင်နေတယ်ဘယ်လိုခံစားချက်လဲဆိုတော့မနေ့ကညီမပထန်းစစ်မိမှာပေါ့နော်ညီမခီးတစ်ခုထွက်တယ်လုပ်ငန်းလေးတစ်ခုအောင်မြင်တဲ့အချိန်ပေါ့လုပ်ငန်းဆိုတာကသတနာကိစ္စနဲ့ပတ်သက်ပြီးတော့ဒီနေ့ပေါ့နော်ဒီနေ့ဟိုမြေနှစ်အေကားအတွက်ကိုညီမဟိုဟာဖြစ်ခဲ့တဲ့အကြောင်းကျိုးလေးတစ်ခုပေါ့ရှင်အဲ့ဒီကနေပြီးတော့ညဘက်ကြီးမနေ့ပြန်ကိုအကိုတို့ connection လုပ်မယ်ဆိုတဲ့အပိုင်းမှာညဘက်အဖြူရောင်ရလာလွှားနေမှာကောင်းပုံမှာမှန်တော့တစ္ဆာဖြစ်တယ်ပေါ့နော်ကျွန်တော်တို့ရှင်းပြမှာပေါ့ဆိုတော့ဟာ2နာရီကျော်2နာရီနဲ့4နာရီပိုင်းကဆက်သွယ်တာကအနလောကသားတစ်မျိုး12နာရီ2နာရီပိုင်းကတစ်မျိုးပေါ့ဒါတော့ညီမကိုမြင်နေကြပုံစံနဲ့ညီမပြောတာပေါ့နော်ဆိုတော့အဖြူရောင်ကဘာလို့လာလွှားနေလဲပေါ့ဘာကနဲ့လက်နိုးလာတယ်ဆိုတော့မနေ့တဲ့connection တစ်ခုပေါ့နော်ရောက်မယ်ဆိုညီမကကင်မရာတွေတွေ့တယ်အဲ့လိုမျိုးပိုင်းတွေပေါ့ညီမတွေ့ခဲ့တဲ့ဟာပေါ့ဆိုတော့မနေ့ဖုန်းဆက်တဲ့အချိန်မှာဖုန်းဝင်လာတဲ့အချိန်မှာပေါ့အဲ့ဒီဖုန်းညီမတစ်ခုခုညီမဟိုစာပို့ထားတာထင်တယ်ကိုမန်နေဂျာ So, every holiday, the check, the pure like day, Saga pure bureau, bureau much a check, go neck on a shame, what it out, no, so raw. Nimata caro. This is name Yaro. Too chandy, right? I don't know, I'm not bound to the pure. You also have had two out of power, but now to his arm, you like by the life by marriage, but you don't want to love Janoro. Do not join a piano, eh? Poshes are in a minute. Zakata Gabo, say with Abbey, they are changing tango. These are what is the demand. Then I'll have a beautiful. I don't know what dream you share. Or less a cosagana dinner day, responding never go up on cellars or Edagua. Nimaro ye, a Yanko Mari. Nimala alumni state and yet had high. So the Badu ye, a menu, Yamani nea, Yolumiabu, or Calumia. Go ye seat him, she respect silly at what to she. So a Yandiza will come by. So you want to cook your channel, no? You are didn't go. Ramaso January, we name up. Eddie, who or intro Yake and Niabo, no? Eddie, my ma, double yatare. Shan Yuyan, Shanji Doya Yuyan, and double yatar, Edia Temple, my yatar, or dinner so good. Well, tremor, ma, double yatare. So, Eddie John, Eddie Bone, where Yam is on your ma, a young woman, your ma dwell. See that one, no darling, your ma look like Lolai. And I had that June made one, Shiva. So, a journey, I go no, I look out. So many, because see, do I look so many now? I'm so young, you're dead. Don't so young. Oh, you're dead, Bo Jones or Nagane, some little mummy, long fading, son of it. Nagashi day. Detail me 12. The yoke India Naga wing. To wear your mattress, so you are so raw. Your mattress, I am Sammy. You don't win Puma, we can master at one. So raw. You made them out, darling. Piercy look your light out, no? So raw. La veil is she there, demand three light off. So raw, go no more. Yeah, so many good listeners and the child did document. General. Yes, she may or she too holy. The child will be Buddha, let's see. Dilua, Dilomio has our banana low at the Mohopu, the Johnny let it be out. Yes, she may tap it on the So, General Lacamai. Matimo, Tara, but she marvelly, but who is in Edward, she marvel. Tara, General Nicorea, open minded, Diana Badalo, Gong so below feedback, new pian la la. Look at it, Lucinda Bidar. I didn't hear my money so bra. Your money so abima, so bra. How the mother of your mother, the charmer phone, not out of it. Don't call. Don't call. The mother of the cow, eh? Not all. The pianani babbies over your set at the cow, eh? Now only Napandra, Sanyo, premiers were to call. Don't go with your word. I say now, we want to, I need KO with me, Lord. A good poo Edipoma, Pandini, that changes when you are developed. So, I must go to the bureau. Go by Lully there. And with the cheddar chip or not. Look at the love of your mind. Pack a name. Mark on the Mali, so raw. Pichima, alumio, Zita descends in Mamma She, so raw, alumio. Ah. She there, you might do where go a tiny run man. Oh, what a lady, when you must sense to Polajima, a go look me, a go such happy male, a go like ever a mark when you say you are called upon. So, a go yellow kind, I'm a disaga, jow. So, I go suit down all of me look me, so blow me a cool. I go suit down and me put him a thing, or no palace or up. So, you might tell you, Charlie Dejima, you might lend a low like their heart. Put the water out, the yo yet, such hard house to put down. So, Taro, a yango, a mark in shape, a yan to Charlie. အဲ့ဒီဗီဒီယိုကလစ်ထဲမှာကျွန်တော်သူ့ကိုပြောစီခဲ့တယ်ပြောခံခဲ့တဲ့စကားလို့ပေါ့ဟိုပညာရတစ်ခုနှစ်ပေါင်းများစွာဒီကြံ့နေတယ်ဆိုတာယုံကြည်လောက်တဲ့အကြောင်းပြချက်ရှိလို့ဒီဖုံးရွှေဆိုတဲ့ပညာကိုယုံကြည်တဲ့လူတွေမှာတကယ်ဟိုအထင်ကြီးလူတွေပါတယ်တကယ်နာမည်ကြီးစီးပွားရေးသမားတွေပညာရှင်တွေဘွဲ့ရပညာတတ်တွေလည်းအများကြီးပါတယ်ဆိုတော့ဒီလိုလူတွေကပါယုံကြည်တယ်ဆိုရင်ဒီပညာရက်ကယုံကြည်တဲ့ယုံကြည်တိုက်တဲ့အကြောင်းပြချက်အများကြီးရှိလို့ပေါ့ဆိုကျွန်တော်ကတော့ဖုံးရွှေကိုအဲ့လိုမြင်တယ်အဲ့လိုမြင်ပြီးတော့အဲ့ဒီ information ကိုသူကနေတစ်ဆင့်ပေးရမယ်လို့လဲကျွန်တော်ကြိုသိတယ်ပေါ့你想要做这个的？你妈家咯，你妈弄那家系列是个喏，爱是个，你妈的切不切回来？回来起来嘛，土产啥的切不切不的，但咯你妈也有他的过的，但你妈呢，你妈也另外切不的，但你妈比我不一样吧？我学一做这家个，得有轮流的苦路来塞的，人家一家呢，你帮面做地得哪的喏，所咯，哎一家你妈也没。 嘛 try 打的要噶，哎你好，现在 information 呢就比较容易来搞得过，所以说你妈咪讲咯，你要一路看多嘞，哎路看木啊嘞，俺那对不起他。路嘛不要紧嘛，但路那是俺们吃不赢嘛，就那话 media 哩，media interview 些，还有个 comment 些，我怕不晓得咩吧，所以就那话你讲嘛，俺们吃不赢些，唔是吧？ လွတ်လပ်စွာပြောခွင့်ရှိတယ်လွတ်လပ်စွာဝေဖန်ခွင့်ရှိတယ်လွတ်လပ်စွာလောင်ပြောင်ခွင့်ရှိတယ်ကျွန်တော်ဒီအပေါ်မှာဘာမှအာခံစားချက်မှမရှိဘူးမမလည်းတော့ဒါမမတို့ interview တွေအများကြီးပြောမှုကျွန်တော်ညီမတွေ့ကတော့ဟိုလူတယောက်ရဲ့စိတ်တွေကိုချိုးချက်မရှိဘူးအဲ့ဒီတိုင်းပဲသူတို့ရဲ့ထင်မြင်ချက်ကလည်းညီမဘဝမဟုတ်ဘူးညီမသွားရမယ့်လမ်းတွေပေါ့နော်ဆိုတော့တစ်ချိန်ချိန်မှာတော့သူတို့စီကဘာဖြစ်ဖြစ်တစ်ချိန်ရှိလာလိမ့်မယ် အဲ့ဒီချိန်ပေါ့နော်ညီမလည်းညီမကိုညီမတရက်ထက်တရက်ပိုစိတ်ဝင်စားတယ်ဒီတစ်ခုတော့အမြဲအခုနောက်ပိုင်းပြောလာတာပေါ့အဲ့ဒီ feedback တွေပုံ neglect လုပ်ထားပါတယ်ညီမအနေနဲ့အသိပြီးမခံစားပါဘူးရှင်ဟုတ်ဒီကြောင်ဘယ်လောက်ထိဖြစ်နိုင်လဲလို့ပြောချင်တယ်အခု auto မြင်ခိုင်းနေပြီကြုံမြင်ခိုင်းနေ AB စံဆိုတာတွေပါတွေဖယ်ထားပြီးတော့သူ့ရဲ့ဒီပူးခြင်းတွေကြိုတိခြင်းတွေဆိုတာတွေကိုဖယ်ထားပြီးတော့ကျွန်တော်တရုပ်ဆောင်တစ်ယောက်အနေနဲ့ပဲ ပြောရမယ်ဆိုရင်တရုပ်ဆောင်တယောက်ကိုဒါရိုက်တာတယောက်ကမြင်နေပဲပြောရမယ်ဆိုရင်တရုပ်ဆောင်လုံနိုင်တဲ့လုံလို့ရတဲ့လူတယောက်လို့ကျွန်တော်လက်ခံပါတယ်မြင်တယ်သူ item လုပ်ချင်းဆိုတဲ့ဘာသာရပ်ပေါ်ကိုစိတ်ဝင်စားမှုရှိတယ်နောက်တစ်ခုတရုပ်ဆောင်တဲ့အပေါ်မှာပေါ့နော်စိတ်ဝင်စားရတဲ့သူရရဲ့လားအဆင်ပြေရဲ့လားပြန်သွားပြီးတာတော့မှဖုန်းဆက်ပြီးတော့ပြန်မေးတယ်ဒီဟာမျိုးလေးကျွန်တော်တွေ့ရတယ်ဆိုတော့ တရုပ်ဆောင်ပေါ်မှာတကယ်စိတ်ဝင်စားရတဲ့သူတယောက်ဖြစ်တယ်။ဂျန်နဲ့ AB စံတွေပါလေဖယ်ထားပြီးတော့တရုပ်ဆောင်အတစ်တယောက်အနေနဲ့ပြောရရင်ဆက်လုပ်စေခြင်းနဲ့တူတယ်ပါ။ညီမကပထမဆုံးအခုဆိုအကိုနဲ့တွေ့တယ်ဆိုညီမ3နာရီပိုင်းကိုမှ3ရက်လောက်ပဲ2ရက်လောက်ပဲရှိသေးရဲ့ရှင်။အပြင်မှာတွေ့တယ်ဆိုတာဟိုဘယ်လိုပြောမလဲ။အကိုလည်းထူးထူးခြားခြားလူတယောက်ပဲ။အဲ့တခုတော့ညီမမြင်တယ်။အကိုရဲ့ idea တွေ ကိုရဲ့မျက်လုံးကစကားပြောတာပေါ့နော်အဲ့ဒီရဲ့စိတ်တွေရပဲအဲ့ဒီတိုင်းသာအကိုစိတ်တွေကအမြဲတမ်းဆိုရင်အကိုညီမအဲ့လိုပဲပေါ့နော်အဲ့စကားမှအဖြစ်ပါတယ်ပေါ့ဆိုတော့တမေရိုးကြလန်းကိုမလျှောက်တဲ့လူတယောက်ကတဘာသူနဲ့ကွက်ထွက်ပြီးတော့တမေရိုးကြလို့မဖြစ်သွားဘူးသူကသူ့ရဲ့ထူးခြားမှုတွေအမြဲတမ်းလှုပ်ခတ်နေတာပေါ့နော်ဆိုတော့အကိုကလည်းအဲ့တိုင်းပဲညီမကတော့ ရှေ့ဆက်သွားမယ်ဆိုရင်တော့ညီမမြင်ထားတဲ့ဟာနဲ့တော့ကွက်တိပါမယ်ဟုတ်။ဒါတော့ညီမတချို့ဟာတွေကကြောင့်ညီမစီးတွေပေါ့နော်ညီမအနေနဲ့စီးလေးတွေတော့ထားရတာပေါ့အဲ့လိုမျိုးပါဟုတ်။ရင်ဆုံးပြောနိုင်တာကတော့ကျွန်တော်ဇာလန်ခွင့်ပြုချက်ဆန်ဆာအရင်တင်ပါမယ်။ရှေ့တစ်ပတ်ထဲမှာဘုံရွှေရဆန်ဆာခွင့်ပြုချက်ပေါ့နော်ဇာလန်ခွင့်ပြုချက်အရင်တင်ပါမယ်။ဇာလန်ကြလို့ရှိရင်ကျွန်တော် cards လုပ်ပြီပေါ့ ကာစလို့ရှင်ဒီတခါတော့ကျွန်တော် audition မလုပ်တော့ဘူးကိုမျက်စိထဲမှာတင့်တော်မဲ့သူမျိုးရှိရင်ကိုကစာပြီးကန်လန်းတာလည်းရှိမယ်နောက်တော့ကျွန်တော်စီကိုဆက်သွယ်လာတဲ့အထက်ကနေပြီးတော့တင့်တော်တဲ့သူမျိုးရွေးချယ်တာလည်းရှိမယ်ပေါ့ ဒါတော့ဖြစ်တော့ Chinese notes တွေပဲဖြစ်ပုံရပါလို့သမျှ information တိုင်းတော့ဘုတ်ရွှေနဲ့ပတ်သက်ပြီးတော့လို့သမျှ step တိုင်းတော့ကျွန်တော် update အသိပေးပါကိုယုံကြည်ပြီးတော့အခုပစ္စုပန်တက်တက်ပြောရမယ်ဆိုတော့ကျေးဇူးတင်မယ်ပြီးလို့ရှိရင်လူတယောက်ရှိရာယုံကြည်မှုရဖို့ဆိုတာတချို့ဆိုအများကြီးတိဆောက်ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးယုံကြည်ကြည်တချို့ဟာလေးတွေမှာပေါ့တွေ့ရတဲ့အတွက်အယံဝမ်းသာပါတယ်ညီမတို့ငငယ်တဲ့ဆိုအကူဆိုဝါရစ်ပေါ့နော်အများကြီးပေါ့ဒါပေမဲ့အကူနဲ့တွေ့တဲ့ချိန်မှာညီမစိတ်မနေဘူးအကူလုံး connection ဖြစ်တယ်အဲ့ဒါလေးလည်းကျေးဇူးတင်ပါတယ်ဟုတ်အဲ့ဗီဒီယိုကိုပိုင်းနေတဲ့အားပေးကြရတဲ့အတွက်ဒါပြချင်းစတဲ့ကျေးဇူးများတင်ပါတယ်ဘုံရွှေဆိုတော့ပညာရပေါ်ဘုံရွှေလို့နာမည်ပေးထားတဲ့ကျွန်တော်ရိုက်မဲ့စာကားပေါ်ကိုစိတ်ဝင်စားတဲ့သူစောင့်ကြည့်ပေးတဲ့သူတယောက်ချင်းစီတိုင်းကိုကျွန်တော် respectfully ကျေးဇူးတင်ပါတယ်ဘယ်လို react မျိုးလာပေးသွားတာပဲဖြစ်ဖြစ် comments ကို negative comments positive comments ဘယ်လို comments မျိုးပေးတာပဲဖြစ်ဖြစ်တယောက်ချင်းစီတိုင်းကိုတကယ်ကျေးဇူးတင်ပါတယ်ကျွန်တော်ဘုံရွှေဆိုတဲ့နာမည်နဲ့ October ပေါ့စပြီးတော့ရိုက်ပါတော့